မင်္ဂလာပါဒီနေ့တော့ဖူးရက်စကောင်းစီစစ်တက်ရှမ်းမြောက်မှာအရှုံးပွေးရပထမတစ်ခါတော့ညီတော်လုံးဘွားလုံးနေနေတိုက်တယ်နောက်တမှာသမန်လက်လက်နဲ့တိုက်လိုက်တော့ပထမတော့စကန်ခုကြပါအဲကြပြီးတဲ့ခါနောက်လောက်ကင်ကိုလာပြတော့ခါကျတော့တိုက်တဲ့ခါကျတော့ဒီလိုတောင်ငုံနေရနေအထက်စီးရပြတော့ခါကျတော့သူတို့ကလှမ်းပြတော့ခါကျတော့စကတ်စဘုဟုဘုံမှုတွေရှိတဲ့ဘုံမှုကြုတ်တွေရှိတဲ့နေရာကိုလှမ်းပြတော့ခါကျတော့အကြောင်းကြတာလက်နဲ့ချဖို့အကြောင်းကြတော့ဒီစကစဘုံကြုတ်ဘုံမှုကြုတ်တွေဘာမှမတိုက်လဲမတိုက်ဖင်းနဲ့အရှုံးပွေးလိုက်ရအရှုံးပွေးလိုက်တာအရှုံးပွေးလို့အဲ့ဒီလက်နဲ့တွေလဲသူတို့ပွေးလိုက်ရလေအဲ့ဒီလောက်ကမြုပ်မှာကြသွားတဲ့ထွက်တောက်မှုအဲ့ဒီမှာသူတို့အောင်မွေးကျပနေတာကိုဘုံမှုကျုပ်တွေခမရထိုင်လဲမထိုင်ရသူတို့အရက်စားပွဲတောက်ပွဲမှာမတက်ကြီးရက်ပဲခါကြတော့အရက်ကလေးနဲ့မရှိမကြောက်သူတို့အညက်ခံလိုက်ရတာကိုအရက်တောက်ပြခါကြတော့ထိုင်နဲ့အေးထိုင်ကုန်မှလည်းမထိုင်ရရက်တောက်နေကြအဲ့ဒီတော့ဖြစ်ပေါ်ကသူတို့အရှုံးပိလဲပြခါကြတော့သူတို့ထင်တာကဒီကုတ်ကနေရတို့ကိုကုကမှာထားလိုက်မယ်ထင်တာဟိုဒါပေမဲ့လို့ကုကတိူတီကဗမာပြည်ပြန်ပို့တော့ဗမာပြည်လာရှုပ်ပြန်ပို့လိုက်တဲ့ခါကျတော့စကစပူတုတ်ကြီးပြည်ကသူတို့ကိုဖမ်းခေါ်ပြီးခါကျတော့အရှုံးပေးရတဲ့လူတွေကိုသူတို့ရဲ့မိသားစုဘုံမှုကျုပ်တွေရဲ့ရဲ့သူတို့ရဲ့မိသားစုမိစနီးရရရန်ကုန်မှာဖမ်းချုပ်နေပြည်တော်မှာဖမ်းချုပ်တာရန်ကုန်မှာလဲလွှဲပစ်လိုက်ရတာအဲ့လိုမျိုးဖြစ်အဲ့သူတို့လုပ်ပုံကိုင်ပုံတွေကညံ့ခဏဘာမှမဟုတ်ဖွဲနဲ့ညံ့ခဏရတာဘာမှလည်းမတိုက်ဖွဲနဲ့တိုက်ရင်ဒီကစစ်ကောင်စီကလာပြတော့ဘုံကျင်းမှာပေါ့တော်ကိုအရှက်မရှိတဲ့လူတွေသူတို့ကြောင့်မို့ဒီလောက်ကင်မြို့ကိုကုကံပွေးလဲရတာအဲ့ဒါအပြင်လာရှိုးကွန်လုံးလို့စိန်နီတို့နမ်တူတို့အိုးပွေးလဲတာအများကြီးပဲအဲ့တော့အဲ့ဒါအပြင်လောက်ကင်မှာရှိတဲ့ဖရာစီဒီတော်ရုပ်ပွားတော်တွေမှာအွန်လိုင်းမှာပထမဖရာစီဒီတော်ကိုဖြည့်စီနေတဲ့ပုံတင်ထားပြန်ရောအဲ့ဒီကိုကန့်တသားရရတယ်ခုတခါကြလဲဘုရားရုပ်ပွားတော်ဘုတ်တက်ပြခါကြတော့တပုန်လေးရိုက်ထားတဲ့ပုံလေးလူမှုကွန်ရက်မှာပြန့်နေတော့အိုးရှမ်းပြည်ရဘုရားဘာသာတွေရောဒီကုကနယ်မြေမှာရှိတဲ့ရှမ်းဘုရားဘာသာတွေကလည်းမကြိုက်ရှမ်းပြည်မှာရှိတဲ့ဘုရားဘာသာတွေကလည်းမကြိုက်လို့တလောက်ညံ့နေစကားစသူတို့ကြောင့်မို့ဒီဘုရားဘာသာတွေဝင်နေ
သိမချမ်းမသာဖြစ်နေကြတာဗမာပြည်တပြည်လုံးကလည်းဒီရုပ်ပုံလေးဒီအွန်လိုင်းမှာဖြန့်ထားတဲ့ပုံလေးကြည့်ပြီးတော့ခါကြတော့စက္ကစကိုအပြစ်တင်နေကြစက္ကစစပွေစီရီရှုံနေအခုတော့တွေအခုလည်းရှုံဘုံမှုကျုပ်တယောက်လည်းကြကြင်ရင်လည်းတိုက်လည်းရှုံဘယ်မှာလဲတိုက်တိုက်ရှုံရှုံနေတော့သူတို့ကြောင့်တိုင်းပြည်ကြီးသစားစီလည်းပြက်အဲ့ဒီတပြည်လုံးရှိတဲ့ပြည်သူတွေကသူတို့ကိုရှုံချနေကြသူတို့ညံ့ဖင်းလို့လောက်ကင်မှာဗုဒ္ဓဘာသာဒီကိုယ်ကိုယ်ထားတဲ့ယခုတော့ရည်ဒီစဉ်းနူတော့ဘုရားဒီကိုတကယ်နဲ့ကြတော့သူတို့မကူညီမကိုယ်ကိုယ်ရင်တောင်မှနေသူများကိုယ်ကိုယ်ထားတဲ့ဟာကိုဖြစ်ဒီလိုရုပ်ပြည့်စင်ပြည့်လှုပ်ဖို့မသိဘူးဆိုတော့ခါကြတော့ရှမ်းဒီရောပမာဒီရောပမာပြာဘုရားဘာသာဝင်နေရောသိမချမ်းမသာဖြစ်နေကြပါကြောင်းဘုရားတစီတစုံပြောကြရင်လည်းညီကုန်းချုပ်ပါလေခင်ဗျာတပါပဲကျူးတမလား